ဆိုင်ဇေကြီးမြင့်လာခြင်းကြောင့်ဥရောပတိုက်ရဲ့ကားထုတ်လုပ်မှုတွေဟာ40ရာခိုင်နှုန်းလောက်ကျဆင်းသွားတယ်လို့သိရပါဗျ။တနည်းအားဖြင့်တတိယ3လပတ်ကာလအတွင်းဥရောပမှာပုံမှန်ကားထုတ်လုပ်မှုထက်အစီးရိတ်တန်လောက်ရောပါသွားတဲ့သဘောမျိုးဖြစ်တယ်လို့အခုသတင်းပတ်အစောပိုင်းမှာ S&P Global Mobility ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါဗျ။ယူကရိန်းစစ်ပွဲနဲ့ဆက်ဆက်ပြီးလောင်စာနှင့်စွမ်းအင်ဈေးနှုန်းတွေမြင့်တက်လာခြင်းကကားထုတ်လုပ်မှုအပါအဝင်ဥရောပစက်မှုလုပ်ငန်းကြီးတွေကိုအဆုံးရှုံးနေကြုံလာစေပါတယ်။တချို့စက်မှုလုပ်ငန်းတွေလည်းအခြေအနေရရကြောင့်ပိတ်သိမ်းရတာတွေဖြစ်လာပါတယ်။ဥရောပစီးပွားရေးလုပ်ငန်းတော်တော်များများဟာတိုးတက်မှုအရှိန်ရပ်တန့်သွားတဲ့အခြေအနေမျိုးကိုဖြတ်တန်းနေရဆဲဖြစ်တယ်လို့ကားထုတ်လုပ်မှုရောပါသွားခြင်းကလည်းဈေးကွက်အပေါ်တက်ရောက်မှုတွေရှိလာနိုင်ပါတယ်။S&P Global Mobility ရဲ့အစီရင်ခံစာအရနိုင်ငံတကာကားထုတ်လုပ်မှုကဏ္ဍကြီးတစ်ခုလုံးဟာကတ်ရောဂါကာလမှာအကြီးအကျယ်ရိမ့်ရိုက်ခဲ့ရာကနေပြန်နလန်ထားဆအခြေအနေမှာပဲအခုလိုအနေထားတွေထပ်ကြုံလာတာလို့သိရပါဗျ။ဥရောပမှာလောင်စာစရိတ်တွေတဟုန်တို့မြင့်တက်နေတာကြောင့်ကြမ်းတမ်းတဲ့ဆောင်းရာသီတစ်ခုကိုကြုံရဖွယ်ရှိရလို့လည်းအစီရင်ခံစာမှာသတိပေးထားပါဗျ။လောင်စာဈေးတက်တဲ့အတွက်ကာတစီချင်းရဲ့ပြန်မြထုတ်လုပ်မှုကုန်ကျစရိတ်ဟာ689ယူရိုကနေ983ယူရိုကိုမြင့်တက်သွားပါဗျ။မူလကဥရောပတိုက်ရဲ့ကားထုတ်လုပ်မှုဟာအခုနှစ်တတိယ3လပတ်အတွင်းအစီးရေ4တန်းနဲ့4တန်းခွဲကြားထိရှိမယ်လို့ခန့်မှန်းထားပေမဲ့စွမ်းအင်ကျက်တဲ့ကြောင့်အစီးရေ 2.95 တန်းနဲ့3တန်းကြားလောက်သာထုတ်လုပ်နိုင်ခဲ့တယ်လို့သိရပါဗျ။